ကျွန်တော်တို့ T sound က American English မှာဆိုတော်တော်လေးလေးရှုခိုင်းရမှာပါတယ်ဒါပေမဲ့ true T sound တွေရှိပါတယ်ဥပမာအနေနဲ့ဆိုရင်စကားလုံးတစ်လုံးရဲ့ထိပ်ဆုံးမှာရှိတဲ့ချိန် top နောက်ဆုံးမှာရှိတဲ့ချိန် cat ဒါမှမဟုတ်တခြားအခြေအနေလည်းရှိနေသေးတယ်ဒါပေမဲ့များသောအားဖြင့်တော့ American English မှာ T sound ကပုံစံမျိုးစုံပြောင်းခဲ့ရတယ်ပထမဆုံးတစ်ခုအနေနဲ့ D အတန်ပြောင်းတယ်D တောင်ပဲချိန်ပြောင်းမလဲဆိုတော့ဒီ T က vowel နှလုံးကြားမှာရှိတဲ့ချိန်ဥပမာဖြင့် city ပြီးနောက်ချိန်တွေတစ်ခုက T sound လုံးဝဖြုတ်ချလိုက်တဲ့ချိန်ဒါကတော့ဘယ်ချိန်မှာဖြစ်နိုင်မလဲဆိုတော့ဒီ T ကတခြား consonant အနေနဲ့ဝင်ရထားတဲ့ချိန်မျိုးပေါ့ဥပမာဖြစ်ဆိုရင် nothing lasts forever ဒီမှာဆိုရင်ကျွန်တော်တို့က consonant ၄လုံးရှိတဲ့အတွက်ကြောင့်မလို့ဒီဟာကိုအကုန်လုံးဖတ်မယ်ဆိုရင် conversation မှာထောက်သွားနိုင်တဲ့အတွက်ကြောင့်မလို့အသံတစ်ခုဖြုတ်ချလိုက်တယ် nothing lasts forever ပဲဖြစ်သွားပြီပေါ့နောက်ချိန်တွေတစ်ခုကတော့ T sound ကခြားအတန်ပြောင်းသွားတဲ့ချိန်ဒါကတော့အနောက်မှာ y consonant လိုက်တဲ့ချိန်ပေါ့ I want you I really want you to do that